သူနာဟုဘခဲနေမိဝဲကညောွယ်လေးလို့လားရေဒီယိုခရန့်ဒဘဝဘဒကနာနာဖခဲတဲ့တာကေလဘဂဒူတင်ရသူခဲနေမိဝဲကတတီဘီဂျီအက်ဖ်ဇူကလခလကလဖါဒိုခိုဖူတာခွန်နီတီတကတော့ဘဒိုခီရာဂီနီလလာခဲနီမူထရကော်ရီဒွဲလိုကဆာဘူးဖဲဘူးကွေလာကထဘခီစီရီတော်ခဆတ်တနေခဘလကတတီသူခိုကဆဘီဂျီအက်ဖ်ဒပီယတူပါဖိုဇူကလဖိုင်ခလကလဖါဒိုဆူဘချလက်တော်ဘူးခိုဖူတာခွန်နီစီဝဲတကတော့ဘဒိုခီရာဂီနီတင်ညာဘလလကောဘူးအိုနီလဖဲဘူးကွေမဟာရဟာခဆတ်တနေပယတိတော်သူကိုကော့ဆာ BGF လဩစလာတာဖဲဘောကြလက်တော်ဘူးတဖိုင်တော့ဟကဝကညာတော်ကလူတာသူပလက်သူမှုတို့ခဲနဲ့လျက်ဘဆတတ်ဒီကေထောဝီလော်ခီကတတိ BGF ပယတိပါဖို့သူကလေးခါလော်ကလဖာတို့အထိအမှာဟုတတိတဘတ်ဒိုဘတ်ချီဟဲဩတော်ဝဲဒီနီလလကဝဖလတဲ့ဒိုပါဖလာမီရကစီဝဲကလဖာတို့လော်တဲလေဟိဖခိုဟုဖိုတာတီနီလဖိုတာလော်တီရကနေမေပူခွားဖို့တော့ဇာအိုခွန်နီဒီနီလမေဝီယမိုဒော်နော်နာကေဘတ်ဒိုစီကောဝဲနီလပီယောသူခါလောကလဖာဒိုလော်ပလီညာခါလောဝဲဖလဖာအညာကိနီစီဘခဲစီနီလကတတိပီယောသူတဖိုက်ဤစာရဘဲမဟာကောကောခခုနာရီဘလက်ဒီလမုသူဒစီတနာရီခခနီခါလောကလဖာဒိုလော်ဘောချလက်တော်ဘူးကိုအိုဖလခီစီဘလက်ညာတော့တသီတဘတ်ရဘတီအိုရကာဒီဘမညာခီခောတသူထော်ဖာစီကောဟာဂူဟာဂောဝဲရာကိနီလောက်ကဝကမလစီဘခဲစီဖဲမဟာလောက်တို့ဘခီစီရတော်နီနီလဘောချလက်တော်ဘူးဤအိုဝဲတော့ PGF သူကလဖို့တဖလက်တော့သဝဘူးနေဟိခိုအိုဝဲသဝဘူးနေဟိခိုအိုဝဲခုကရဘယ်နီလဒီနေ့တော့ BGF တဝတတတူလေလဘတာတော့ခုရမဲော်လသူခလာကြိုင်တော့သူခမဆိုဤအဆိုဟုကေဝဲကင်းနေတညာပါလလော့ကဝကမလဖာအိုနီလဖဲဘူးကွေလာကထဘရစီတော့နီစကခဘလို့သူခကြော်ဝဲတော့ခုရမဲ BGF တဝတတတူရဲဤခါလော